ဘကူပါတပူသားတန်သလူဆိုင်ရပေါ့နှောင်းနာမည်အရင်ကဥစိမ့်မြင်ငယ်နာမည်ကဥဖို့တော်အသက်က90နှစ်ဟို2056တုန်းကကျွန်တော်မိတ်ဆွေကိုစိုးသိအတေဦးကြီးသူကကောင်းလဲဆိုပြီးခေါ်လာတာရောဂါလာဆက်တာပေါ့အဲ2056ကသူနဲ့ပတ်သက်ပြီး9ခါရောက်တယ်နောက်ဒီနေ့တည်းမှာနောက်ခေါရှိပါပြီပေါ့အဓိကတော့နှလုံးနဲ့အဆုတ်ပေါ့နှလုံးကစကားပြောရင်မောတယ်လမ်းလျှောက်ရင်မောတယ်ကုသမှုကတော့ဒီကိုလုံးလိုပဲနှလုံးအဆုတ်ရင်လဲတယ်နှလုံးဆက်ထဲတယ်အဆုတ်ဆန်းတတ်တယ်အဆုတ်ကုတယ်သွားနှုတ်တယ်သွားစိုက်မယ်အခုလောဆယ်နေနှငါကသွားလို့မရသေးဘူးလေလေ့ကျင့်ခန်းမလုပ်နေတာပေါ့ကောင်းပါလေအဖေလည်းစိတ်ချမ်းသာပါလေဆရာဝန်တွေကစိတ်ရှိရှိနဲ့ရှင်းပြပါတယ်ကိုနာမထောင်ခြင်းလောက်အောင်ရှင်းပြတယ်စိတ်ရှိတယ်အဲ့လိုမျိုးလေးပေါ့ဝန်ထမ်းတွေလည်းမြန်မာစကားပြန်နေဆိုလည်းအကုန်စိတ်ရှိပါတယ်ဟုတ်တယ်နာအတွက်တော့တက်တာဝါတာပေါ့နာခြင်းမှုညော့နေဝါတာပေါ့ ICU တွေကနတ်သမားလေးတွေလည်းဆရာဝန်တွေလည်းအကုန်စိတ်ရှိပါတယ်ဒီအခါကစေနတ်သမားလေးတွေဆရာဝန်တွေလည်းအကုန်စိတ်ရှိပါ